ธรรมจิตขินตุโดษิญญะอาโลโกสิณะภยาสินทาวระจัมมาฉันตาจาอยู่กองจูฉันตากองจูลุอินสันดะมันนะญะปิวะป่ายไสนัยจาบาสิตาตนาโซดาบาเลโซดาโกဒီကနေ့အားလုံးသောဓမ္မချစ်ခင်သူတော်စင်များကိုဓမ္မဒါနပြုပျော်ပြမျှဝေပေးမှာပဲဖြစ်ပါတယ်ဘာသာရေးနဲ့ဝေးနေတဲ့သူတွေဘာသာရေးနဲ့အရန်စိတ်နေတဲ့သူတွေကသာသနာလို့ပြောလိုက်ရင်ယဟန်တော်တွေကိုပြောတာလို့လို့ဇီတီပထိုးတွေကိုပြောတာလို့လို့ဒီလိုထင်တတ်ကြတကယ်တော့သာသနာဆိုတာဟာပါဠိစကားပါမြန်မာလူပြောတော့အဆုံးအမားလို့ဒီလိုအဓိပ္ပာယ်ရပါအဲ့ဒီအဆုံးမသည်ဘသူရဲ့အဆုံးမလဲဆိုရင်ဦးဇင်းတို့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အဆုံးအမပါဘုရားရှင်ကိုတော်မြတ်45ဝါပတ်လုံးတတဝတွေကိုဟောပုံညွန်ပြဆိုဆုံးမထားတဲ့ဟောပုံညွန်ပြဆိုဆုံးမထားတဲ့အဆုံးအမတွေပါပဲအဲ့ဒါကိုသာသနာလို့ခေါ်တာဖြစ်တယ်သာသနာလို့ဆိုတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အဆုံးအမတွေကိုလေ့လာကြည့်ရင်မြတ်စွာဘုရားရဲ့အဆုံးအမဆိုတဲ့သာသနာကိုလေ့လာကြည့်ရင်အုပ်စု၃မျိုးရှိတယ်ဆိုတာကိုတွေ့နိုင်ပါလေအဲ့ဒါကဘာတွေလဲဆိုရင်နံပါတ်1ပရိယတ္တိသာသနာနံပါတ်2ပฏิပတ္တိသာသနာနံပါတ်3ပฏิဝေဒသာသနာဆိုပြီးတော့သာသနာ3ရက်ပရိယတ္တိသာသနာဆိုတာကနားလေတက်ကျွန်းအောင်လိလာသင်ကြားရတဲ့အဆုံးအမအဲ့ဒါကိုပရိယတ္တိသာသနာလို့ခေါ်တယ်နောက်တစ်ခုပฏิပတ္တိသာသနာကျင့်ကြံကြိုးကုတ်ပွားများအားထုတ်ရတဲ့အဆုံးအမကိုပฏิပတ္တိသာသနာလို့ခေါ်ပါတယ်ပฏิဝေဒသာသနာဆိုတာကထိုးထွင်းသိရတဲ့အဆုံးအမပဲဖြစ်ပါတယ်ပြန်ပြောမယ်နံပါတ်1နားလည်တက်ကြွအောင်လိလာတင်ကြားရတဲ့အဆုံးအမသည်ပရိယတ္တိသာသနာနံပါတ်2ကျင့်ကြံကြိုးကိုပွားများအားထုတ်ရတဲ့အဆုံးအမသည်ပฏิပတ္တိသာသနာနံပါတ်3ထိုးထွင်းသိရတဲ့အဆုံးအမသည်ပฏิဝေဒသာသနာသာသနာ3ရက်နားလည်တက်ကြွအောင်လိလာတင်ကြားရတဲ့အဆုံးအမလို့ဆိုတဲ့နံပါတ်1ပရိယတ္တိသာသနာကဘာတွေလဲဆိုရင်ဝိနည်းတုတ်တံအဘိဓမ္မာတို့ပဲဖြစ်ပါတယ်နောက်တစ်ခါနံပါတ်1ကျင့်ကြံကြိုးကိုပွားများအားထုတ်ရတဲ့ပฏิပတ္တိသာသနာကဘာတွေလဲဆိုရင်သီလတမာတိပညာတို့ပဲဖြစ်ပါတယ်နောက်တစ်ခါနံပါတ်3ပฏิဝေဒသာသနာဆိုတဲ့ထိုးထွင်းသိရတဲ့အဆုံးအမထိုးထွင်းသိရတဲ့အဆုံးအမဆိုတဲ့ပฏิဝေဒသာသနာကဘာတွေလဲဆိုရင်မှတ်လေးပါ၊ဖို့လေးပါ၊နိဗ္ဗာန်တရားတို့ပဲဖြစ်ပါတယ်။ပฏิယတိသာသနာ၊ပฏิပတ္တိသာသနာ၊ပฏิဝေဒသာသနာ။အဲ့တော့အားလုံးသောဓမ္မချစ်ခင်သူတော်စင်များဒီကနေ့သာသနာဆိုတာဘာလဲဆိုတာကိုမှတ်သားလိုက်ရပြီဖြစ်ပါတယ်အဲ့ဒီသာသနာသည်3ရက်3မျိုးရှိတယ်ဆိုတာကိုလည်းပဲမှတ်သားလိုက်ရပါပြီပရိယတ္တိသာသနာဆိုတာဘာလဲပฏิပတ္တိသာသနာဆိုတာဘာလဲပฏิဝေဒသာသနာဆိုတာဘာလဲဆိုတာကိုလည်းပဲမှတ်သားလိုက်ရပြီဖြစ်ပါတယ်အားလုံးသောဓမ္မချစ်ခင်သူတော်စင်များသာသနာဆိုတာဘာလဲဆိုတာကိုအားလုံးသောဓမ္မချစ်ခင်သူတော်စင်တို့ရဲ့စိတ်ထဲနှလုံးသားထဲမှာအမြဲထာဝရဆွဲဆွဲမြင်းမြဲမှတ်သားထားနိုင်ကြပါစေ။
อารมณ์กุศลเนี่ยจะมาฉันตาสวรรค์เนี่ยแต่ตอนนั้นจู่กูสาดเด็ดบุเตบุสังเวนังจากงดแต่ยตีมียันนี่ฟันตุวิญญาณนังจากงดีแต่ตอนนั้นพี่ตุดอกของตุ้มยัดลามยาเช่นนังจ้าบ้าสิ